ဒါပဲနုနာပုံစံနဲ့ဆက်ခုဖြစ်ပါတယ်ဒီခါမှာကျွန်တော်တို့ if I were you I'd split verb.1 เนาะ I apostrophe က I would ဖြစ်ပါတယ်ကျွန်တော်ဒါခင်ဗျားနေရာမှာဆိုရင်ကျွန်တော်ဒါလုပ်တယ်ဆိုတော့အသုံးလေးလာမှာဖြစ်ပါတယ်ကြည့်အောင်เนาะ if I were you I would split verb.1 ကျွန်တော်ဒါခင်ဗျားနေရာမှာဆိုရင်ကျွန်တော်ဒါလုပ်တယ် if I were you I would fire him ကျွန်တော်ခင်ဗျားနေရာမှာဆိုရင်ကျွန်တော်သူ့ကိုအလုပ်ထုတ်ဖြစ်တယ် if I were you I would change the dress ကျွန်တော်ခင်ဗျားနေရာမှာဆိုရင်ကျွန်တော်ဝတ်စုံလေးဖြစ်တယ် if I were you I wouldn't meet her again ကျွန်တော်ခင်ဗျားနေရာမှာဆိုရင်သူမကိုထပ်တွေ့မှာမဟုတ်ဘူး if I were you I'd never go to that place again ကျွန်တော်ခင်ဗျားနေရာမှာဆိုရင်ကျွန်တော်အဲ့နေရာကိုထပ်သွားမှာမဟုတ်ဘူး if I were you I'd save money ကျွန်တော်ခင်ဗျားနေရာမှာဆိုရင်ကျွန်တော်ငွေစုတယ် if I were you I'd neglect their ကျွန်တော်ခင်ဗျားနေရာမှာဆိုရင်ကျွန်တော်တို့ရဲ့အပြုအမူတွေကိုလစ်လျူရှုထားတယ်ကျေးဇူးတင်ပါတယ်ခင်ဗျာဒါတော့ကျွန်တော်တို့ pattern 27မှာ if I were you I'd would plus verb 1 သုံးလေးလာခဲ့ကြတာဖြစ်ပါတယ်ကျွန်တော်ခင်ဗျားနေရာမှာဆိုရင်ကျွန်တော်ဒါလုပ်တယ်ဆိုတဲ့အသုံးလေးလာခဲ့ကြတာပါနမူနာဝါကျလေးတွေဖတ်ကြည့်ပါအလားတူဝါကျမျိုးတိဆောက်ကြည့်ပါခင်ဗျာဒီအသုံးတော့ဘာနာမှာဖြစ်ပါခင်ဗျာကျေးဇူးတင်ပါတယ်